โอเคแล้วส่วนสาเลยเอาเนาะอาลองโอกาตาเนกรโจซูသာသဘုဇာနိယနံဣဒံမင်္ဂလမုဒ္ဒမံဟူ၍မင်္ဂလသောပါဠိလာရှိသည်နှင့်အညီပူဇော်သင်ပူဇော်၌ရှိခိုးသင်ရှိခိုး၌မြန်လို့သင်မြန်လို့၌သောဖယားစတရားအလေတန်ငါဝဲဆုံးသောမှာတမတ်ယရနာမြတ်တို့နှင့်တကွမိဘဇေယသမားတို့အာယူယူသည်သည်လီလီမြတ်မြတ်လက်ဆုံးမူ၍ရှိခိုးပူဇော်ဖူးမြော်မှန်လျှော့ကြောလိုက်ကြရသောတကိစ္စကာရဝပနာမကောင်းမှုကုသိုလ်ကံစေရနာชีววินจองมโหกัตนาธรรมยิตายีတွင်ตรินทုံတော်มูจาคงတော်พยามูปิฏောตังฆารောရှင်သူမြတ်တို့ဤทีละกုံตมาริกုံปัญญากုံတို့ကိုอายุปิฏ၍มีมีรุตัสสวนตะญะอายุสวนณีสวนสัตติรุကိုสักกะหลุรัญญายะတော်ฐานะก้าวมุกุโตกันสีรณาสောက်ดียะတော်ทีละกุโตกันสีรณาบวามญาณะလုံးတွင်ยะတော်ภาวนาก้าวมุกุโตกันสีรณาဤသို့ပေါင်းအစုအမြတ်မြတ်သောကောင်းမှုကုသိုလ်ကံစေရနာပေါင်းတို့ကြောင့်အလုဒ္ဓယကအလုဒ္ဓယိကာမမိသားစုအပေါင်းတော်ကောင်းတို့နှင့်အလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်ပေါင်းတော်ကောင်းတို့သည်ယနေ့မှစ၍မရသေးသောကုသိုလ်တရားတို့ကိုရရှိအောင်ကြိုးစားအထောက်နိုင်ရခြင်းရရှိပြီးသောကုသိုလ်တရားတို့ကိုတနေ့တခြားတို့ဘောအောင်ကြိုးစားအထောက်နိုင်ရခြင်းမရသေးသောရာထူးကုံသိင်စီစဉ်ဥ္ဇာယရဏတို့ကိုရရှိအောင်ကြိုးစားအထောက်နိုင်ညာခြင်းရရှိပြီးသောရာထူးကုံသိင်စီစဉ်ဥ္ဇာယရဏတို့ကိုတဏိတခြားဒီအလားကဲ့သို့တိုးပွားအောင်ကြိုးစားအထောက်နိုင်ညာပြီလျင်မိမိတို့အလိုရှိအပ်တောင်းတအပ်ပန်းစင်အပ်သောမတရားဖို့တရားတို့ဖြင့်နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေကေငါးပါးသီလလေးအကျဉ်းချုပ်ဆောက်တည်ကြအောင်လိုက်ဆွလဲနော်အေးမယံပန္ဒီတန်တာရဝဒဒုက္ခတောမောဇနထာယတိတရဏီနတဟပင်စသီလံတမာရိယာမဒုတိယံပိတတိယံပိမယံပန္ဒီတန်တာရဝဒဒုက္ခတောမောစနထာယတိတရဏီနတဟပင်စသီလံတမာရိယာမတိတရဏီနတဟပင်စသီလံဓမ္မန္တာရုကံကတဝါအပမဒီနသံပါတိထာဒီကနေ့သာသနာတော်နေ့2564နှစ်မြန်မာသက်ကရ1382ခုနှစ်ခရစ်နှစ်28ရက်10လ2020ဗုဒ္ဓဟူးနေ့ရန်ကုန်တိုင်းတကုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်တရ4ရပ်ကွက်ရှူဝဝင်းကျောင်းမဂုတ်ဝတ္တနာဓမ္မရိပ်သားကြီးအတွင်းတရင်သုံးတော်မူကြအကုန်တော်ဖရာအမှုပြုတော်တန်ဃာတော်အရှင်သူမြတ်တို့ဤသီလကုံတမာရီကုံပညာကုံတို့ကိုအာယုံပြု၍အာယုံစွန်းနေစွန်းတဏိတာစွန်းသုံးရစာအတွဲစကတ်လူရန်ပူဇော်ထားကြသည်အလူဒာယကအလူဒာယကမှမိသားစုပေါင်းတော်ကောင်းများကတော့အလူဒာယကဤဥတန်းနိုင်အလူဒာယကမှဤတော်မူမူတမီသင်ရနံအောင်ရှေဩမကြီးပလိတ်မိသားစုပေါင်းတော်ကောင်းတို့မှာသုံးရစာအတွဲဤမှန်ပြီးလူတို့ဤသိန်း5000ကျပ်တို့ကိုစကတ်လူရန်ပူဇော်ထားတာဖြစ်ပါတယ်လို့ရှင်လူမမိသားစုအပေါင်းတော်ကောင်းတို့ကတော့ဖြင့်ယူဝင်းကျောင်းတိုက်ကြီးမှာမိမိတို့တက်ဆွမ်းသမျှလူရန်ထားတဲ့
ကုသိုလ်ကောင်းမှုတွေကတော့ဖြင့်အများကြီးဖြစ်ပါတယ်ကျောင်းအတွက်လည်းပဲအများကြီးလှူဒန်းခဲ့ပူပါတယ်အေးရလားပြီးတော့မှရလားပြီးတော့မှဟောလို့မလားနော်အေးအေးပြီးတော့မှဟောလို့လိုက်နော်ပြီးတော့မှကလည်းရတယ်ရပြီးမှဟောလို့လဲဖုံဖုံစီစဉ်ပေးမယ်အေးအဲ့တော့နောက်ထပ်ထပ်မံပြီးတော့စက္ကန့်လူတန်းပူဇော်ကြတဲ့အလူရှင်အလူမမိသားစုပေါင်းတတော်ကောင်းများကတော့အလူဓာယိကမ္မအီတော်မြင့်မြင့်ကြီးနဲ့မောင်နှမများမိသားစုအမှတ်43ဆယ်လန်လန်းမတော်မျိုးနဲ့မှချောဝင်းကျောင်းတိုက်ကြီးမှာ Wi-Fi အသုံးပြုပြီးတော့တရားဒေသနာများဟောကြားသာသနာပြုနိုင်ဖို့ရန်ရည်တမ်းပြီးတော့လူတော်ငွေ3သိန်းကျပ်စက္ကန့်လူတန်းပူဇော်ထားတာဖြစ်ပါတယ်ဒီကနေ့စွမ်းခဲဘွယ်ဘောစဉ်အတွက်ရည်မှန်းပြီးတော့လှူဒန်းရတဲ့လူရှင်တွေ Wi-Fi အတွက်ရည်မှန်းပြီးတော့လှူဒန်းရတဲ့လူရှင်တွေနဲ့မိမိတို့တက်စွမ်းသမျှလှူဒန်းရတဲ့အလှထရေကအလှထရေကမှမိသားစုတွေအားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးတို့အားဒီကနေ့အနုမောဒနာတရားလေးတူတူချင်းချင်းလူရင်းဟောပြပေးပါမယ်။အောင်မြင်ရေးတရားတော်လို့ဒီလိုမှတ်သားထားလိုက်ပါဘဝတစ်ခုအောင်မြင်ဖို့ရာအတွေ့လိုက်နာကျင့်သုံးရမယ်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးရဲ့အဆုံးအမတရားလေးကိုဦးဇင်းမြတ်ကပြန်လဲပြီးတော့ပြောပြပေးမှာဖြစ်ပါတယ်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကအောင်မြင်ခြင်းနဲ့ပုဂ္ဂိုလ်ဒီအတွေ့မိမိတို့ရဲ့ရင်ထဲနှလုံးထဲမှာထားရမယ့်စိတ်ဓာတ်မိမိတို့ရဲ့စိတ်ထားကလေးပေါ့အောင်မြင်ခြင်းနဲ့ပုဂ္ဂိုလ်ဒီအတွေ့ထားရမယ့်စိတ်ထားကလေးထားရမယ့်စိတ်ဓာတ်ကလေးအဲ့ဒီစိတ်ဓာတ်ကလေးကဘာစိတ်ဓာတ်ထားရမလဲလို့မေးရင်အဓိပတိစိတ်ဓာတ်လို့ဒီလိုမှတ်ရမယ်။အောင်မြင်ခြင်းရင်ထားရမယ့်စိတ်ဓာတ်ကဘာစိတ်ဓာတ်လဲ။အဓိပတိစိတ်ဓာတ်လို့အဓိပတိစိတ်ဓာတ်လို့ဒီလိုခေါ်ပါတယ်။အဲ့တော့အဓိပတိစိတ်ဓာတ်ထားရမယ်။အဲ့ဒီအဓိပတိစိတ်ဓာတ်ထားရမယ်ဆိုတော့အဓိပတိဆိုတာဟာအဓိပတိအနေနဲ့ဓမ္မမိတ်ဆွေများအလူရှင်အလူမမိသားစုများအားလုံးနာကြပြီးသားဖြစ်ပါတယ်ခဏခဏနာကြရတဲ့တရားဖြစ်ပါတယ်သန္တာဓိပတိရေဝိရိယဓိပတိရေစိတ်တာဓိပတိရေစိတ်တာဓိပတိရေနောက်ဆုံးကတော့ဖြင့်ဝိမန္တာဓိပတိရေဆိုပြီးတော့အဓိပတိတရား၄ပါးရှိပါတယ်ပထမဦးဆုံးကတော့သန္တာဓိပတိတဲ့လူရင်းကတော့သန္တာပါပဲသန္တာဆိုတာအလိုရှိတယ်လို့အဓိပ္ပာယ်ရတယ်။ဆန္ဒဆိုတာအလိုရှိတာ။အလိုရှိတဲ့သဘောတရားလေးကိုဆန္ဒလို့ခေါ်တယ်။အဲ့ဒီဆန္ဒကလေးဟာပုံမှန်အလိုရှိတာမဟုတ်ဘဲနဲ့တကယ်ကိုမိမိတို့ရဲ့ရင်ထဲနှလုံးထဲမှာထက်ထက်တန်တန်နဲ့ဖြစ်နေရင်အဲ့ဒီဆန္ဒကလေးကရိုးရိုးဆန္ဒကနေပြီးတော့အဓိပတိဆိုတဲ့စကားလုံးပြောင်းပြီးတော့ဆန္ဒအဓိပတိလို့ဒီလိုဖြစ်သွားတာ။ဆန္ဒကထက်ထန်သွားတယ်ဆန္ဒကပြင်းပြင်းထန်ထန်ဖြစ်တယ်ထက်ထက်တန်တန်ဖြစ်တယ်အဲ့ဒီလိုထက်ထက်တန်တန်ဖြစ်သွားတာမျိုးကိုဆန္ဒာဓိပတိလို့ခေါ်တယ်နောက်ဝီရိယအဲ့ဒီဝီရိယကလည်းပဲကြိုးစားအထုတ်တယ်လို့အဓိပ္ပာယ်ရတယ်အဲ့ဒီကြိုးစားမှုဟာပုံမှန်ကြိုးစားမှုမဟုတ်ဘဲနဲ့တကယ်ကိုသူကလေးလေးနက်နက်ထားပြီးတော့ကြိုးစားတာမျိုးကိုအဓိပတိလို့ခေါ်တယ်ဒါကြောင့်ဝီရိယနဲ့အဓိပတိနဲ့ပေါင်းတော့ဝီရိယဓိပတိကျူးစားတဲ့နေရာမှာတကယ်ကိုလေးလေးစားစားနဲ့ကိုထက်ထက်တန်တန်နဲ့ကျူးစားတာဝိရိယဓိပတိ။နောက်စိတ်ဓာဓိပတိစိတ်ဓာဆိုတာကတော့ဖြင့်မိမိရဲ့စိတ်ဓာကလေးပေါ့မိမိရဲ့စိတ်ဓာကလေးအဲ့ဒီစိတ်ဓာကလေးဟာပြောညံ့ပြောညံ့မဟုတ်ဘဲနဲ့ထက်ထက်တန်တန်နဲ့တက်တက်ကြွားကြွားရှိနေတာကိုစိတ်ဓာဓိပတိလို့ခေါ်တယ်။ဘလို့အခက်အခဲတွေနဲ့ပဲကြုံကြုံနောက်မဆုတ်တန်းကျူးစားမယ်ဆိုတဲ့စိတ်ဓာကိုစိတ်ဓာဓိပတိလို့ဒီလိုနားလည်ရမယ်။ဝိမန္တာဓိပတိတဲ့ဝိမန္တဆိုတာကတော့ပညာအဲ့ဒီပညာဟာ BE MA BSc PhD ဒီလိုဘွယ်ထူးခုံထူးတွေကိုရတဲ့ပညာကိုပြောတာလားဆိုတော့အဲ့ဒီဘွယ်ထူးခုံထူးတွေရသည်ဖြစ်စီမရသည်ဖြစ်စီမိမိတို့ရဲ့တန်တန်မှာအကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးကိုခွဲခြားပြီးတော့သိနိုင်တဲ့ပညာအဲ့ဒီပညာကိုဝိမန္တလို့ခေါ်တယ်အခုဆိုရင်ဒီကနေ့အလှရှင်အလှမမိသားစုတွေကရှူဝဝင်းကျောင်းတိုက်ကြီးမှာအလှထာယကကြီးဦးတန်းနိုင်လူထာယကမကြီးဒေါ်မူမူတို့မိသားစုတွေမိမိတို့တက်ဆွမ်းသမျှစွမ်းခဲဘွယ်ဘောဇင်တို့ကိုစက္ကပ်လှူဒန်းတယ်အလှထာယကမကြီးဒေါ်မြင့်မြင့်ကြီးမိသားစုပေါင်းတော်တော်ကောင်းတို့ကလည်းပဲ
Și eu am început să-i zic, ma, tata n-a putut lunga, a doua, tau bani, pe bazi, subiro, wifi, da, sembu, ia, doua, s-a naie în la. Alurong, we don't danger, te vom biro, ludene, mimiro, da, s-a naie, luja, dania, tata n-a putut jare, aludi, ha, ma gaune, aludi, la, gaune, aludi, la, gaune, aludi. Gaune, aludi, loin, e gaune, jaun, loin, paju, yamale. Gaunjuri yame, gaunjaun lo yin, gaunjuri yame, lu, erilu dide, nyang ligu, imanda lo kore. Dodri kulo nide loha, badugo man, ne said de alomo wuhi, badugo ma, psesire, now said de alomo wuhi, gaunjaun lo nida, to gaunjaun lo yin, egamocha, gaunju yagu ya yame, sure, at this eta galine, memiro, das one dem ya, luja, danya, tatana, buja, rapsete, erilu. Gaunjaun lo yin, gaunju ya me lu di re, nyan bin ya gu, ta vimanta lu ko ba re, eri vimanta gu, ta bin ya lu, di lu le be, ko re, bin ya, adibati ni ne byo yin, vimanta adibati. Di ro, adibati di ya alo mbao yin, namba de ka, sanda adibati, namba ne ka, viriya adibati, namba do nga, seita adibati, namba le ka, tam vimanta adibati, so bi ro, adibati diya liba sanadibati re sanari ga tatta tanan phin ni sanadibati lo kho de chu awin chang dai ji ma thu twa bi lo lu jin lai da nga lu jin lai da lu jin lai da so re lu jin lai da ha pou man lu jin de sei le lao so yin no pyet twa dat de pyet pye twa dat de akai khe le phit da ne a ma twa do ba bu so ro sanari pyet twa da ba phin lo sanari pyet twa da le adibati ma dat lo a twa lu ko lu me ဘာပဲပြောပြောဘယ်လိုနည်းနဲ့လူကမလဲတာငါပြောလူသွားလို့မရရင်ကိုယ်တိုင်သွားလို့မရရင်ရတဲ့နည်းနဲ့လူမယ်ဆိုပြီးတော့ထက်ထက်တန်တန်ဖြစ်နေတာကိုစန္ဒာအဓိပတိလို့ခေါ်တယ်အခုတို့ခက်ခဲကာလမှာတို့သွားလို့မရဘူးသွားလို့မရရင်ရတဲ့နည်းနဲ့လူမယ်ဟိဆိုတာအဲ့ဒါနောက်မဆုတ်တန်းစန္ဒပဲအဲ့ဒီလိုစန္ဒမျိုးကိုအဓိပတိတတ်တဲ့စန္ဒလို့ခေါ်တယ်အဲ့ဒီလိုစန္ဒသာရှိမယ်ဆိုရင် ဆန္ဒသာအဓိပတိတတ်ပြီးတော့ကြိုးစားမယ်ဆိုရင်လောကကြီးမှာမအောင်မြင်ဘူးဆိုတာရှိကိုမရှိနိုင်ဘူးအဲ့တော့လောကကြီးမှာအောင်မြင်ခြင်းနဲ့ပုဂ္ဂိုလ်ရဲ့အတွက်နံပါတ်1အဓိကလိုအပ်တဲ့အချက်တစ်ချက်ကဘာလဲမေးရင်ဆန္ဒအဓိပတိပဲအဲ့ဒီဆန္ဒကလေးဟာတကယ်မှန်မှန်ကန်ကန်အောင်မြင်ခြင်းနာလားတကယ်မှန်မှန်ကြီးပွားခြင်းနာလားတကယ်မှန်မှန်တိုးတက်ခြင်းနာလားတကယ်မှန်မှန်နိဗ္ဗာန်ရခြင်
Logi chandari ne bizonji ne sanada tetetanan si yin. Logi chandari ne bizongu bizone. Logama memiro alusi ade bueru gonduri ne bizonji ne suinle vere yagu yare. Atika aumimbu yadwe nambate lanzaha sanda dibadibe. Eri sanda lo kore dibadi seita. Shibu, dipadi sanda shibu, luate, ero, nabati pisong yame, dipadi ga pa dipadi le, sanda dipadi, sanari bientaname. Aumien jenye, sanari bientaname shiame. Di loga aumien go aumiyame sore, mimi ye sanda, aumien jene sanda ga tedaniyame. Aumien jene sanda ga bionyan bionyan soen, eri ye naubayma, sanda ga bionyan hubaga uriya le bio, siga le bio, binya le bio, gong bio be. Pichene sanajin pichu pichde. Adiga ga adi pichene sanagali adi bdi tapu luate. Adi bdi mada yeno piojama be. Sozo ga pioge tulube. Shiwawin chaunda jima dota na indala luo mehi. Amali kulu kube gala jima dwalu lalu le mapche bu be lulu pche mele soen sanaga mata daye malu pche do. Ah, ayo do dwalu meyain do yare nine lu mehi sure mu dabo mu. Tete dan dan ne da kuwa. Sinire, sanaga sinire suen, mea yare nilan shabiro lurora be, ere lumiu, ma pshib shede nine lume sure, luchene, pshichene, sandagu, sanadibri lukore. Wiria dibri, wiria soragale durube, ah, beluke kebshib juzame, yandalaudo juzame, chero lo naine chima, chero lo bi juzame, lello naine chima, lello biro juzama, bazan lo naine chingama, bazan lo biro juzame, suraga, era wiriya adibadi. Saita adibadi. Saita ka lebe. Memiru ma aashi niyame.
အခက်ခဲလေးတစ်ခုဖြစ်တာနဲ့အာစိတ်ဓာတ်ကျပြီးတော့နေရင်တော့ကျရှုံးမှုပဲရှိတယ်အခက်ခဲကကိုယ်တယောက်တည်းဖြစ်တာမှမဟုတ်တာတလောကလုံးဖြစ်နေကြတာပဲသူ့ကိုလည်းအခက်ခဲဖြစ်တာပဲကိုယ်ကိုလည်းအခက်ခဲဖြစ်တာပဲအခက်ခဲကဘယ်သူတွေဖြစ်တာလဲမင်းအားလုံးဖြစ်ဘူးတယ်အားလုံးဖြစ်ဘူးတယ်အခက်ခဲကျရှုံးနိုင်တာမိမိတို့ကစိတ်ဓာတ်ကျနေမယ်ဆိုရင်စိတ်ဓာတ်ကျလို့ကိုဆုံးမှာမဟုတ်ဘူးအခက်ခဲကတော့ရှိကြစမြဲပဲအဲ့ဒီခဲခဲကိုဘလို့ကြော်လွားမလဲဆိုတာကအရေးကြီးဆုံးပဲအဲ့တော့စိတ်ဓာတ်မကြဖို့အရေးကြီးတယ်ဒီကနေ့ဆိုင်းခဲပွဲဘောဇင်းတွေကိုဆက်ကလှူဒန်းတဲ့အလူထာယကာကြီးဦးသန်းနိုင်တို့လူထာယကာမကြီးဒေါ်မူမူတို့မိသားစုဆိုရင်ဒကာကြီးကပြောပြတယ်ဘုံဘုံဖျားရှူအောမကြီးပလိတ်ဆိုတာမျိုးလေးဖြစ်လာအောင်ဖျားတပည့်တော်တို့ဒီလိုအနေထားလေးဖြစ်လာအောင်ဆိုတာစက်ဘင်းအစုပ်ကလေးနဲ့တောင်းတကုန်းမှာဘယ်နေရာမှာသွားပြီးတော့ပို့ရမလဲဘယ်နေရာထိအောင်သွားပို့ပေးရမလဲဆိုတာစက်ဘင်းလေးတစ်စီးနဲ့စက်ဘင်းအစုပ်ကလေးဖျားအဲ့ဒါလေးနဲ့တပည့်တော်မှာ12နှစ်လုံးလုံးစက်ဘင်းလေးတစ်စီးနဲ့လောက်ကင်ခဲ့ရတာဒီအနေထားရောက်ဖို့ဆိုတာဖျားတပည့်တော်တို့မှာတောင်းတပုံလမ်းကလည်းလမ်းကလည်းဆိုးဟိုးဇီဟိုက်တီကလည်းဆိုးပဝန်းရင်ကလည်းဆိုးခက်ခက်ခဲခဲကြီးဈာထဲမှာကလျာဏမိတ်တဆိုတာလည်းအလွန်အင်မတန်မှရှားတယ်ဖျားအဲ့ဒီတဲကနေပြီးတော့တပည့်တော်တို့တော်တော်ကိုစိတ်ဓာတ်ကြစရာတွေနဲ့ကြုံနာတောင်မှစိတ်ဓာတ်မကြအောင်ကိုကိုကိုအာတင်းပြီးတော့စက်ဘင်းလေးတစ်စီးနဲ့ကြိုးစားခဲ့ရတာ12နှစ်ဝန်းကျင်လောက်ရှိတယ်ဖျားအဲ့ဒီလို12နှစ်လောက်ဝန်းကျင်လောက်ထိအောင်စိတ်ဓာတ်မကြဘဲနဲ့ခက်ခဲတွေဘလောက်ရှိရှိစိတ်ဓာတ်မကြဘဲနဲ့ကြိုးစားခဲ့တဲ့အခါမှာယခုချိန်မှာတော့ဖြင့်ရွှေဟိုအောမကြီးပလေးဆိုပြီးတော့ဒါထိုက်တင်းတဲ့လောက်နမရီရလာတယ်နမရီရတာမရတာတဲ့ကိုကလှူနိုင်တန်းနိုင်သာသနာပြုနိုင်တဲ့အဆင့်ရောက်လာပြီဖြစ်ပါတယ်အောင်မြင်မှုတွေရလာပြီလို့ပြောရမှာဖြစ်တယ်အဲ့ဒါဘာလဲမင်းစိတ်ဓာတ်မကြတာပဲစိတ်ဓာတ်ကျသွားရင်အဲ့ဒါအကုန်လုံးကြတော့မှာပဲအဲ့ဒီလိုအခက်ခဲတွေဘလောက်ပဲကြုံကြုံစိတ်ဓာတ်မကြဘဲနဲ့ဆက်ပြီးတော့ကြိုးစားတာမျိုးကိုစိတ်ဓာတ်အဓိပတိလို့ခေါ်တယ်ဝိမန္တာအဓိပတိဝိမန္တာဆိုတာပညာပဲအဲ့ဒီပညာကတော့အေးအဲ့တော့မိမိတို့အတတ်နိုင်ဆုံးကိုကိုကိုကောင်းအောင်ကြိုးစားရမယ်ဘယ်သူကြောင့်မှမကောင်းတာမလုပ်မိစေနဲ့တစုံတယောက်ကြောင့်ကိုကမကောင်းတာလုပ်မိရင်အဲ့ဒါမှားပြီသားမှတ်ပြီတော့အတတ်နိုင်ဆုံးကောင်းချောင်းလို့ရင်ကောင်းကျိုးရဖို့ရရမယ်ဆိုတဲ့ပညာမိမိမှာရှိထားရမယ်။အဲ့တော့ကောင်းချောင်းလို့ရင်ကောင်းကျိုးရဖို့ရရမယ်။မကောင်းချောင်းလို့ရင်မကောင်းကျိုးရဖို့ရမယ်လို့ဒီလိုဆုံးဖြတ်ချက်ချထားပြီးတော့ကြုံကြုံငါမကောင်းချောင်းတော့မလုပ်နိုင်ဘူးဟိတ်။ကောင်းချောင်းမယ်လုပ်မယ်။အဲ့တော့ဘာပဲပြောပြောလူမသိနတ်သိတယ်နတ်မသိရင်တရားသိတယ်စသည်ဖြင့်ကိုကိုကိုအားပေးပြီးတော့အတတ်နိုင်ဆုံးကောင်းအောင်သာလုပ်ပါကောင်းချောင်းလုပ်ရင်ဧကံမောချကောင်းကျိုးတွေရလာမှာဖြစ်ပါတယ်အဲ့ဒီလိုမျိုးမိမိတို့မှာကောင်းချောင်းလုပ်မှကောင်းကျိုးရမယ်မကောင်းချောင်းတွေလုပ်ရင်ကတော့မကောင်းကျိုးကပြန်လည်လာအောင်မှာပဲမကောင်းချောင်းလုပ်လိုက်မကောင်းကျိုးတွေပြန်ရလိုက်မကောင်းချောင်းလုပ်လိုက်မကောင်းကျိုးတွေပြန်ရလိုက်နဲ့ပြန်ပြီးတော့တန်တရာလေတတ်တယ်ဒါကြောင့်မကောင်းချောင်းကတော့မလုပ်နိုင်ဘူးဟိမကောင်းကျိုးကြီးလည်းမကြုံပြရစေနဲ့တို့ကတော့ကောင်းချောင်းပဲလုပ်ပြရစေဆိုပြီးတော့ကိုရနိုင်တဲ့လောက်အခွင့်အရေးလေးကိုကြိုးစားပြီးတော့အားထုတ်ပါအဲ့ဒီလိုအကြောင်းအကျိုးသိတဲ့ပညာကိုဝိမန္တာအဓိပတိလို့ခေါ်ပါတယ်အေးအခုကိုဗစ်ကာလမှာအဲ့တော့လူရှင်လူမမိသားစုတွေဘာပဲပြောပြောသူများเจ้าနေနဲ့ဦးဇင်းများနိုင်ရှင်ပြီးတော့မပြောလိုပါဘူးရှူဝဝင်းเจ้าတဲ့အနေအားဖြင့်နိုင်ရှင်ပြီးတော့ပြောမယ်ဆိုရင်ဒကာဒကမတွေဟာဘယ်လိုအခက်ခဲမျိုးမဆိုးလူဖို့တန်းဖို့သာသနာပြုဖို့အလွန်အင်မတန်မှလက်မနှေးကြဘူးလို့ပြောရမှာဖြစ်ပါတယ်။ခက်ခဲကြတဲ့ကလာရောက်ပြီးတော့လူကြတန်းကြတယ်သာသနာပြုကြတယ်။ဆွန်အလှရှင်တွေကကျန်တဲ့နဝကမ္မဓမ္မပူဇာတွေရည်စူးကုသိုလ်တွေမွေးနေ့ကုသိုလ်တွေအိုးတခါတည်းမင်္ဂလာနှစ်ပတ်လည်တွေနဲ့စုံနေအောင်ကိုလှူးနေကြတာဒီကောင်းချောင်းလို့ရင်ကောင်းကျိုးရကိုရရမယ်လို့သိတဲ့ဉာဏ်ပညာနဲ့လှူရတယ်လို့ဦးဇင်းမြတ်ကတော့ဆုံးဖြတ်ချက်ချပါတယ်။အဲ့ဒီလိုကောင်းချောင်းလေးတွေလုပ်နေတဲ့ခါကျတော့မိမိရဲ့စိတ်ထဲမှာအေးချမ်းမှုလေးတွေရတယ်အဲ့ဒီလိုအေးချမ်းမှုလေးတွေရတဲ့ခါကျတော့အဲ့ဒီအေးချမ်းမှုဟာကောင်းကျိုးပဲလို့ပြောရမှာဖြစ်ပါတယ်ဒီကနေ့တို့ကုသိုလ်ပြုထားတဲ့ဟိဒီကနေ့စွန့်လှူတဲ့ဟိနဝကမ္မလှူတဲ့ဟိတို့တခုခုလှူတဲ့ဟိဆိုတဲ့အဲ့ဒီလိုလှူတယ်လို့ပြောလိုက်ရတာနဲ့စိတ်ကအေးချမ်းသွားပြီအဲ့ဒါလက်ရှိရရှိတဲ့အကျိုးတရားဖြစ်ပါတယ်လက်ရှိစိတ်ချမ်းသာမှုကိုရသွားတာလက်ရှိအကျိုးတရားပဲဖြစ်ပါတယ်အဲ့ဒီလိုမျိုးလေးကောင်းချောင်းလေးတွေလှုပ်လှုပ်သွားရင်ကောင်းကျိုးလေးတွေဟာ
အမြဲတမ်းရသွားမှာဖြစ်ပါတယ်။အေးအဲ့ဒီလိုကောင်းကြောင်းလုပ်ပြီးတော့ကောင်းကျိုးတွေရတယ်ဆိုတဲ့နေရာမှာဝိမန္တအဲ့တော့ပညာဟာလည်းပဲအလွန်အင်မတန်မှာအရေးကြီးပါတယ်။အဲ့ဒီဝိမန္တဟာအကြောင်းအကျိုးသိတဲ့ပညာဟာရိုးရိုးတန်းတဲ့အကြောင်းအကျိုးကောင်းကြောင်းလုပ်ရင်ကောင်းကျိုးရမယ်ဆိုတာထက်နောက်ဆုံးအေးအဲ့ဒီဝိမန္တကဘလောက်ထိအောင်အစင့်မြင့်သွားတယ်လေဆိုရင်ခန္ဓာ၅ပါးယုံနဲ့
nire dukkha disa ba la lo ti da ga le vimanta lo kho de pinya be phit ba de da jaung lu yin lu ma mi ta su ri a lo mi mi ro yashi tha de bwa ma mi mi ye alu gele ya ne ne be lu lu mya mya be lu lu mi mi ye alu gele a chu ti ya ri chi ma bo ya twe kan bo nyin sin pi ro lu me so yin alu yin ni a lo ti ya na paridat dui a lo khana 5 ba yong nan na ba go pai yin tha ya phit ya di atwe jaung adabo khana ji ka le be uya na ya ti ya di atwe jaung ba tis sa lu pyo ma le dukkha tis sa de tabo khana ri go chi me so yin le be ta phit the phit ta pyet the pyet ni lu ba tis sa de le alu be alu khan ti ya na paridat dui a lo mi mi ro ya shi tha de bwa pyan ji yin a lo ha phit pi ro pye mwe pi ro ti so ro ta loka lo ha ba tis sa de le eri lu ti de nyan ga ba tis sa dira ga ba tis sa Nau khana malara ga badesa Eri lo nirora desa ri go mye mao piu naim bu ya atwe Kambo nyan sen lu ya me Palo lu amale Eri lo kambo nyan sen biro lu ra go Vimanta dhipati lo khore Era so in dhoda gara gama bantura gando Boa ma aum yin bu ya atwe Jim aum yin bu ya atwe Mimiro ma aum bandi go soku naim bu ya atwe Lu ade de ya ri ga Number 2 ပါဓိပတိ လေ Sanda ဓိပတိ Number 2 က Viriya ဓိပတိ Number 3 က Saitta ဓိပတိ Number 3 က Vimanta ဓိပတိ ဆို Number 4 က Vimanta ဓိပတိ Number 4 က Vimanta ဓိပတိ ဆို ပြီး တော့ အလုံး အဓိပတိ တရား ဘယ်နှ ပါး လဲ Sanda က လည်း ပဲ အဓိပတိ Sanda မျိုး ဖြစ် ရမယ် Viriya တွေ လည်း ပဲ အဓိပတိ တတ် တဲ့ Viriya မျိုး ဖြစ် ရမယ် Saitta တွေ က လည်း အဓိပတိ တတ် တဲ့ Saitta တွေ ဖြစ် ရမယ် ပညာ က လည်း အဓိပတိ တတ် တဲ့ ပညာ မျိုး တွေ ဖြစ် ရမယ် အဲ့ ဓာ တွေ အားလုံး ရဲ့ အချုပ် ဟာ Number 1 အရေးကြီး ဆုံး က Sanda ပဲ Sanda မှာ မ ရှိ ရင် ဟို ဘက် က Viriya တို့ Saitta တို့ ပဲ ရောက် မှာ မ ဟုတ် ဘူး တကယ် အောင် မြင် ဖို့ ရ အတွက် Sanda ဓိပတိ တတ် ဖို့ လိုအပ် တယ် Eri Sanda Gali ha, mangane Sanda Phiya me, adipati tatte Sanda Phiya me, Eri Sanda Gali ne, mimiru ga juza atho dwa lo, Sanda adipati tatte so yin hoba ga Viriya ri lai me, Saitta di lai me, Eri Pinya ri lai me, Era so yin bwa ha, Aumye mu manamya uyashi naima apcha baare, Aludhaya ga yi udanai, Ludhaya ga ma yi dhomo muro midazuri ha, Aumye jane Sanda apiwa shi lo, Aku Viriya ri, ne chuza re saitta di cha ma twa bu saitta adipati ri ne chuza re naw so vimanta adipati a chang ju ko na le pi lo chuza ja da ha thai tin da law aum myin mu ri ya da lu de ki ni a long daw alu da ya ga alu da yi ka ma mi ta su ri wifi a twet lu ran ya re da ga ma yi daw myin myin ji ro mi ta su ri ne i tiya de tana ko na yu chi nyu ni ja re dhamma mait sui tiya na paridat dui a long aum myin mu ko ya chin de so yin ba saitta mu ya ma le so yin adipati saitta mu ya me ba saitta le adipati saitta adipati tiya ba na ba le 4 ba ba ya ai adipati tiya 4 ba ko lek kain tha pi lo chu sa yin loka yi ma ma aum myin de lu so da ma shi nai ma bu sanna adipati tat yin aum myin nai de viriya adipati tat pi chu sa yin le aum myin ko aum myin de saitta adipati vimanta adipati lo kho de adipati tiya 4 ba lek kain tha yue Jinjan jugo bwamya ato nanya bilin, mimiru luin sana dalong dawa piso nanya di, bogodu bogo miyamya pshija basilu sana bjuyin, apama adina mami maliyo mabo madan tadando apama rata di diapshin, tanpa adita guziko nga piso nanya basiko nda di.